စကိုင်းတိုင်းမုံရွာရွှေဘိုခင်ကလေးမြို့နယ်လေးခုမှာယခုမေလာဇန်အတွင်းစုပ်စုကဒေသခံလူငယ်200ကျော်ကိုပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့ကိုယ်တိုင်ကြုံတွေ့ရသူတွေနဲ့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါတယ်။ယခုမေတရနေ့ကနေ၁၂ရက်အတွင်းမုံရွာမြို့ပေါ်မှာလူငယ်100ကျော်ကလေးမြို့နယ်မှာလူငယ်100ကျော်ရွှေဘိုမြို့နယ်မှာလူငယ်30ကျော်နဲ့ခင်ဦးမြို့နယ်မှာ2ဦးစုစုပေါင်း4မြို့နယ်မှာလူငယ်250ဝန်းကျင်ကိုစုပ်စုကဖမ်းဆီးတာလို့ဆိုပါတယ်။ဖမ်းဆီးခံရသူအများစုကအသက်30ယောက်လူငယ်လူရွယ်တွေဖြစ်ပြီးစုပ်စုကအစည်းစစ်မယ်ဆိုတဲ့အကြောင်းပြချက်နဲ့ညချိန်နေအတွင်းစီးနှင်းဝင်ရောက်ဖမ်းဆီးမှုကအများဆုံးဖြစ်ကတချို့ကတော့စုပ်စုငွေညှစ်ကိတ်တွေကဖမ်းဆီးတာလို့ကိုယ်တိုင်ကြုံတွေ့ရသူတွေနဲ့ဒေသခံသတင်းမြစ်တွေကပြောပါတယ်။ဒီလိုစုပ်စုကပေါ်တာဆွဲဖမ်းဆီးခံရတဲ့အခြေအနေကိုကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ကလေးမျိုးနဲ့ဒေသခံတို့ကအခုတက်တက်ကထုတ်ပြန်ထားတာညနေပိုင်းပေါ့နော်6နာရီထိုးစီရင်ကြားလေးတွေတော့ခုမရှိဘူးပေါ့ထုတ်ပြန်ထားတယ်သူတို့ကထုတ်ပြန်ထားတယ်သူတို့ဒီ6နာရီမှာသူတို့မထွက်နဲ့ထွက်တာနဲ့သူတို့ဆွဲမယ်သူတို့ကကလေးမျိုးထဲမှာဆွဲတယ်ဒါပြီးတော့ကလေးဒီအခုသူတို့ဒီတောင်းပြန်တာပေါ့နော်အောင်ပြန်တာသူတို့ကဒီပြည်ရွာပေါ့အဲ့ဒီပြည်ရွာမှာလည်းသူတို့ဆွဲတယ်ဒီကကန်တလဲရွာမှာလည်းသူတို့ဒီအချိန်မတော်တွေလည်းဆွဲတယ်ညတွေမှာလည်းအော်ဇာဝန်ဆိုရာရှိတယ်သူတို့အိမ်ပေါ်တာကတက်ချတဲ့အဖြစ်ရှိတယ်သူတို့အင်းဆောင်ဇရာကိုဖြစ်တယ်အင်းဆောင်ဇရာရဲ့အခါတမဒီထက်အင်းဆောင်ဇရာဒီမှာရှိတဲ့ကြားလေးတွေဆိုရင်လည်းဒါပဲဘယ်လိုသွားတယ်လဲဘယ်လိုလာတယ်လဲသူတို့မေးတယ်အိမ်ပေါ်မှာရှိရကြားရတော့သူပေါ်တာဆွဲတော့တယ်ဆက်ပြန်ဆက်ရကြောတယ်ဗျစုပ်စုကညချင်းရက်ကွက်တွေကိုပိတ်ဆို့စီးနေတာနေအိမ်တွေထဲဝင်ရောက်ပြီးအိမ်ဆောင်စုဇရာဆက်ဆေးတာအဲစင်းဆက်ဆေးတာမျိုးနဲ့လူငယ်တွေကိုပေါ်တာဆွဲဖမ်းဆီးတယ်လို့မြို့ဝင်ထွက်ဂိတ်တွေအပါအဝင်စုပ်စုငွေညက်ဂိတ်တွေကလည်းလူငယ်တွေကိုအဓိကပြစ်မှတ်ထားဖမ်းဆီးနေတာလို့ဆိုပါတယ်။ရွှေဘိုမုံရွာနဲ့ခင်ဦးမြို့နယ်တွေမှာစုပ်စုကဂိတ်တွေတိုးမြင့်ချထားပြီးတော့လမ်းသွားလမ်းလာလူငယ်တွေကိုဖမ်းဆီးနေတယ်လို့အခုရပိုင်းမြို့အဝင်ထွက်ပိတ်ဆို့တာတွေလည်းရှိတယ်လို့မုံရွာနယ်ကတော်လိုင်းရဲဘော်တို့ကပြောပါတယ်။စတေးရနေ့ကကျွန်တော်တို့မုံရွာကိုမြို့အတွင်းမဲ့ဝင်ခံတယ်ဗျကားတွေကိုလေမျိုးအတွင်းမှာအဝင်ခံတယ်မျိုးတော့မျိုးဒီမုံရွာကနေပြီးတော့ကျွန်တော်မန်းလေးကိုသွားမဲ့ကားတွေတခြားမျိုးတွေကိုသွားမဲ့ကားတွေဆိုရင်ပါလာတဲ့လူငယ်တွေကိုအကုန်ဖမ်းတယ်ဗျကားမျိုးကိုသွားမဲ့ဆိုရင်လေအဲလူငယ်တွေအပရမအဲ့7ရက်နေ့က40ကျော်ဖမ်းတယ်မနေ့က60လောက်ဖမ်းတယ်ဗျပြီးတော့မုံရွာကိုဒီကောင်တွေကမျိုးအဝင်ကိုပဲရတယ်မျိုးအထွက်ကိုထွက်လုံးဝအထွက်မခံဘူးမုံရွာမျိုးကနေတခြားမျိုးကိုသွားမဲ့လူငယ်တွေထွက်မဲ့ဆိုရင်အဖမ်းဆီးရဗျကလေးမုံရွာရွှေဖို့ခင်ဦးမြို့နယ်နီးတူစကိုင်းနဲ့ရီဦးမြို့နယ်မှာလဲစုပ်စုကလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးနေပြီးစကိုင်းမြို့နယ်မှာတော့စကိုင်းမန္တလေးကားလမ်းနဲ့စကိုင်းတရားတွေကိုပိတ်ဆို့ကဆစေးဖန်းစီပေါ်တာဆွဲနေတယ်လို့ရွှေဘိုခရိုင် PDF အမှတ်၁၈တိုင်ရင်းကဘိုးစွန်ရဲကပြောပါတယ်အဲ့တော့လောတာဒီရဲဟာကတော့ဒီမစကိုင်းရဲ့စကိုင်းနဲ့ရွှေဘိုနဲ့ဒီကြားထဲမှာတော့ဒီနှစ်ရက်လွဲလောက်တော့ပြည့်လို့ကျွန်တော်ကအေးကြားတယ်ဗျာကျွန်တော်ကမသိတဲ့ဟာဘယ်လောက်ရှိမှမသိဘူးလေဒီလိုစုပ်စုကလူငယ်တွေကိုပြစ်မှတ်ထားဖန်းစီတာဟာစစ်သားတဲ့စုဆောင်ဖို့အတွက်ဖြစ်တယ်လို့ဝင်ညလူရာကြောင့်ဖြစ်တယ်လို့ကိုတိုင်ကြုံရသူတွေကပြောပါတယ်မေဆယ်ရင်းနေကကလေးမြို့နယ်တွေကကြေးရွာတရွာကိုထွေးအုပ်နဲ့ရဲကစီးနှင်းပြီးအိမ်တိုင်မှာတွေ့တဲ့အသက်20ကျော်အရွယ်လူငယ်တအုပ်ကိုဖမ်းခေါ်သွားလို့နောက်ရက်မှာငွေကျပ်5သိန်းပေးပြီးပြန်ရွေးထုတ်ခဲ့ရတယ်လို့ကိုတိုင်ကြုံရသူကပြောပါတယ်ပြန်တော့လွတ်လာတယ်ဗျအုပ်ကြီးကိုငွေ5သိန်းပေးလိုက်ရတယ်သူနဲ့အဆင်ပြေအောင်အဖေကညှိလိုက်ရတယ်ရိုက်ညစ်တာတော့မရှိဘူးပတ်စံပဲပေးလိုက်ရတာလက်ရှိမှာစုပ်စုကနိုင်ငံတော်ကလူငယ်လူရွယ်တွေကိုစစ်သားတဲ့စုဆောင်နေပြီးမတ်လအတွင်းကပထမတုပ်စစ်သားတဲ့စုဆောင်ခဲ့ကအခုမေလမှာဒုတိယတုပ်အဖြစ်စစ်သားတဲ့ထပ်မံစုဆောင်နေတာဖြစ်ပါတယ်။စကိုင်းတိုင်းအတွင်းနေမြေစွန့်မိုးနိုင်မှုရော့ကျနေတဲ့စုပ်စုဟာသူတို့ကြီးစိုးတောင်းကျနေတဲ့မြို့တွေမှာဂိတ်တွေဖွင့်ပြီးခရီးသွားတွေနဲ့ဒေသခံတွေကိုစစ်သားတဲ့စုဆောင်နေတာလို့ဒေသခံတွေကပြောပါတယ်။လက်ရှိမှာမန္တလေးမုံရွာမြို့နဲ့ရွှေဘိုမြို့အပါအဝင်စကိုင်းတိုင်းအတွင်းကမြို့တွေမှာစစ်သားတဲ့စုဆောင်သူတွေကိုစစ်တပ်နန်းတွေပေးနေတယ်လို့စုပ်စုကသတင်းဖြန့်ထားပါတယ်ခင်ဗျာ။ရာဒီယိုပူပြမှုတန်ကြောင်ချွေးထွက်များပြီးရေတက်ဆုံးရှုံးတာတတိလစ်တာပင်ပန်းနွမ်းနေတာကြွက်သက်တာနဲ့အခြားသောအရေးပေါ်ကျန်းမာရေးပြဿနာတွေခံစားရနိုင်ပြီးအသက်ဆုံးရှုံးတဲ့တွေဖြစ်စေနိုင်ပါတယ်။အထူးသဖြင့်တက်ကြီးတွေဦးတွေကလေးငယ်တွေနဲ့ကျန်းမာရေးချွတ်တဲ့နေသူတွေဟာအပူတန်ကြောင်ကျန်းမာရေးအရာထိခိုက်နိုင်ခြေပုံများပါတယ်။ဒါကြောင့်တနစ်တာရဲ့ပူဆုံးအခြေတွေမှာတက်နိုင်တဲ့များပြင်မထွက်ပါနဲ့မဖြစ်မနေအပြင်ထွက်ရပါကလည်းနေအောင်တိုက်ရိုက်ထိပ်ပြီးမှုကာကွယ်ဖို့အထီးအုတ်ထုတ်စားတဲ့အမိုးအကာတစ်ခုဆောင်ပါပေါ်ပါချောင်ချီတဲ့အယောင်ဖြက်ဖြက်ဝတ်တွေကိုသာဝတ်ဆင်ပါ
နေပူတွေကလာပြီးချက်ချင်းရေချိုးတာမျက်နှာတက်စာဥကောင်းနဲ့လေဘင်းကိုရေလောင်းတာမျိုးမလုပ်ပါနဲ့ခန္ဓာကိုယ်ပူချိန်ကွာဟကျရုတ်တရက်မြန်ဆန်ခြင်းကအပူရှက်တာနဲ့အုံနောက်တွေးကြောပြက်တာတွေဖြစ်စေနိုင်ပါတယ်